အားလုံးပဲမင်္ဂလာပါဗျာဒန်စင်ဖူကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အင်ဦးနဲ့ကစုံရဲ့ကြော်လေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျက်သွနီပါပါလီထားတာကိုအရင်ဆုံးစီတက်ပါမယ်ကျက်သွနီတွေနွမ်းလာပြီးဆိုမှကျက်သွန်ပြူကိုထည့်ပါမယ်ကျက်သွန်ပြူထည့်ပြီးခဏလောက်မွေပြီးရင်တော့စေကြောတန်းစင်ထားတဲ့အင်ဦးတွေကိုထည့်ပြီးနှံ့သွားအောင်မွေပေးပါမယ်ခဏလောက်မွေပြီးရင်တော့အရသာအတွက်ကြက်သားမုတ်အချိုမုတ်ကိုထည့်ပါမယ်ကြက်သားမုတ်နဲ့အချိုမုတ်ကိုထည့်ပြီးရသာလေးတွေနှံ့သွားအောင်တေချာလေးမွေပေးပါပြီးရင်တော့ကစုံရဲ့အရင်ပိုင်းတွေကိုအရင်ဆုံးထည့်ကြောပါမယ်ကစုံရဲ့အရင်ပိုင်းလေးတွေနူးလာမှကစုံရဲ့အဖျားပိုင်းလေးတွေကိုထည့်ကြောပါမယ်အားလုံးအင်ဦးလေးတွေနဲ့တမသွားအောင်မွေပေးပါတယ်စော့စိမ်းငယ်ထည့်ပါတယ်ပဲလုံးစီထည့်ပါတယ်စော့စိမ်းနဲ့ပဲလုံးစီကမထည့်ရင်လည်းရပါတယ်ခဏလောက်ထပ်မွေပေးပြီးရင်တော့ကစုံရွက်စိမ့်စိမ့်လေးနဲ့အရန်ရတာရှိတဲ့အင်ဦးကစုံရွက်ကြော်လေးရပါပြီကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ